ဆောင်ရှိတယ်
그리고 서로 연습하고 여러분 예수께서 프리미만사 미가사 체인마사로신 뼈배성에 아름 부두생복고리도 또다반드가라강리도 원래반에피비로기자야래체 우리바다오는 마호대복고리자로래 나도나라이고디청나래벌마비야로마시도에리고나로비야에나오가오사오도미엔테나나로소에에뚜이리네에니오네니샤나다로가오사오비야오비야오마레스니나오가오사오미루테나나로소에미오라루미레청나세나데쿠루피에네나 ဒီတန်ခါကြီးကိုခေါင်းဆောင်လေဖျားရတာကဘာသူ့ကိုတွေ့အပ်ခဲ့တယ်ဆင်းသားရတွေ့ခေါ်ရတာဒါကလည်းတမိုင်းမှာကြည့်တယ်ဆိုရင်တခြားဆရာဆရာဘာသာဒီမှာဆိုလို့ရှိရင်ဆရာဆရာခေါင်းဆောင်မရှိခဲ့တော့မှာခေါင်းဆောင်ပြင်းညောက်ပြီးတော့ခေါင်းဆောင်ထားရတယ်ဘုရားဘာသာမှာအဲ့လိုခေါင်းဆောင်ပြင်းညောက်ထားတာများရှိကြတာ ແລະເລີຍກັນຊິຢາຊິເດເອີ້ເຈົ້າເຮົາເດກໍແມ່ນສາປະຣິຍະສາມີກາຈາອະຊານະນາມະທີແມ່ນກາກາຊິຢູ່ດີຊ້ວຍຊ້ວຍລະນີ້ເດວ່າຊິຢູ່ດີແມ່ນສາພະຍາດີຕົງແມ່ນຂັນນະກຸລີໄຕຕັນຊິນດີເລົ່າດະການະໄດ້ຄວ້ນອີ່ອະໄມດຽວດີເລີຍເລີຍຈ້ານໂຕແມ່ນສາພະຍາຊິດົງມາແກ່ໂຕ ကနဂူရီတိုင်းမှာဝေကျုံငယ်ကြီးဥပြီးတော့ရှင်းရတာကိုကြည့်ကြမှာဝေလို့အကြောင်းကိုပြန်ပြီးတော့ဒီတန်ရှင်းလေးလုပ်နေတဲ့အချိန်ပေါ့ဘာဖြစ်လို့ဒီလိုတန်ရှင်းလေးတော့ဆိုတော့ပြဿနာကပြည်မှာစံပြင်း၃လောက်ကနေပြီးတော့ကြီးညာလိုက်တာ တရားဒီသုံးခါကြာလို့ရှိရင်ငါပြည်ပြီးပါပြီတော့မယ်ဆိုတော့ကြည့်အဲ့လိုလုပ်တဲ့ချိန်ကစပြီးတော့တန်ခါးတွေကဘုရားပေါ်ရအောင်လို့လိုက်ပါနေချာမခွဲမခွာနေချာဘုရားရဲ့ကြွတော်လိုက်ချာအဲ့လိုချိန်ရတဲ့နေရာကတော့ဘာသာပြည်မှာမဟုတ်ဘူးဘာသာပြည်နဲ့တိတ်ပြီးတော့မဝေးတဲ့ဝေးတာနေတဲ့ ဝေလူရောင်ရောင်ရက်စားတော့ဝါကပ်ပြီးတဲ့နောက်ပိုင်းမှဒီလိုခြင်းညာပဲတော့အဲ့ဒီခြင်းညာပဲတဲ့အချိန်ကစပြီးတော့ဝါကျက်တဲ့ခြင်းကနေစပြီးရမ်းမှန်တယ်ကမြတ်စွာဘုရားရှိရစုပြုံပြီးတော့ရောက်လာတယ်တော့ကြောင်းကံတွေကစောင်းရှောင်းတဲ့လူရှိတဲ့နဲ့ဒီတိုင်းစကားတွေပြေထားကြတယ်အမှန်တရားကြီးရှုပ်ဖို့ပါမယ်လည်းလူရှိဘူးတန်ရှင်းတဲ့လူရှိဘူးဒီလိုဖြစ်တော့ အဲ့ဒါကြောင့်လို့တန်ခါးနဲ့ပြင်တော့မယ်ဆိုတဲ့အချိန်မှာတန်ရှင်းရေလုံးဖို့ဆိုပြီးတော့တာဝန်တရားချမှတ်ခဲ့တယ်။ကြောင်းတဲ့ကြောင်းတဲ့အသေးကြီးပြန်သွားရပြီးတော့ကြောင်းတဲ့ဒီတန်ရှင်းတော့မယ်ပြည့်နေတာလေးပြင်ရမယ်။လူမနေတာကြာလို့ရှိရင်ချလိုက်ပြည့်။အဲ့ဒါဒီတန်ရှင်းအကုန်လုံးအောင်လဲဆိုပြီးတော့ရဟန်းတန်ကအစည်းအဝေးကပြီး ဘုရားမြတ်စွာဘုရားပြိမာဘွယ်ဆူရဲ့ဆူဝေးရောက်လာတဲ့တန်ခါအစီအစဉ်ရဲ့ဆုံးဖြတ်ချက်တစ်ခုချပေးတယ်။ဒါကြောင့်ဝိညာဉ်ကံမဖြေရောပါမရောက်တာလို့ဆိုတယ်။သာသနာ့ပြည်ကိုကြွတယ်။တန်ရှင်းဘုဟုတောင်နဲ့တန်ခါတော်ဘွယ်မှာပါဝင်ဆောင်ရွက်ဖို့ဒီတောင်ဝင်နဲ့ရက်နဲ့သာသနာ့ပြည်ကိုပြန်ရောက်လာ။အဲဒီလူတို့ကြောင့်တော့ဒါနဲ့ဘုရားအမေရောက်တဲ့အခါကျ ထုံးတန်တိုင်းသူရှိခိကဆောင်းခံပြီးတော့ဆောင်းဖို့ပြရတဲ့ဆင်းတော့ဆရာသာနာမကြီးကလည်းဘုရားတော်ကိုမြင်ရောက်ခဲ့တာ။သာသနာ့ပြည်ဘက်ကိုဆောင်းခံထွက်။အဲ့ဒီလိုဆောင်းခံထွက်လာရင်ကနေပြီးတော့လမ်းမှာအစိုးရလုပ်ငန်းဌာနကြီးတစ်ခုရှိတယ်။အဲ့ဒီလုပ်ငန်းဌာနကြီးကိုသူကြီးကြပ်နေတယ်ဆိုရင်
ခေါ်ဘကမောကလာနာဆိုတဲ့ပုံစံကြီးပြောပဲချီးကျက်ပြီးတော့အဲ့ဒီအစိုးရရဲ့လုပ်ငန်းဌာနကြီးမြို့ပြမှာရှိတယ်။ဇာတိသမီးကဘာလုပ်နေတာလဲလို့ဆိုတော့အဲ့ဒီချိန်မှာသူ့နိုင်ငံအတွင်းမှာစံခံရေးအလုပ်တွေကိုလုပ်နေတယ်။မြို့တကားကြီးပြန်ပြီးတော့ပြင်ဆင်နေကျုံးပြီးပြန်ပြီးတော့ဒုမော်ရယ်ခိုင်ခိုင်ရေးတွေကိုထပ်လုပ်ဘာလို့တို့ကလုပ်တာတော့ဆိုတော့ဒေမီတာကမင်းကြီးကိုနမ်းချလိုက်တဲ့အချိန်မှာဟိုဥစင်ဒီကြီးကဥစင်ဒီဆိုတဲ့ဒီကနေလည်းရှိတဲ့အိန္ဒိယနိုင်ငံမှာရောက်ခွေးတဲ့လူတွေပန်ကောင်းပါလိမ့်တယ်ဘုံပေဒီကနေကတော့မုံပါလို့နာမည်ပြောင်းလာတယ်အဲ့ဒီဘုံပေကနားမှာအုတ်ချေးဆိုတဲ့မြို့အမျိုးရှိအုတ်ကြီးလို့ဒီကနေ့ခေါ်တော့အဲ့ဒါအုတ်စင်ကြီးပဲအဲ့ဒီအုတ်စင်ကြီးဒီကိုအစိုးရနဲ့စန္ဒပစ္စောတမင်းကြီးကဘယ်လိုလဲမင်းကြီးရဲ့ယင်းနေတယ်ဘာလို့ယင်းနေလို့ဆိုစန္ဒပစ္စောတမင်းကြီးနေမကောင်းဖြစ်တဲ့အခါကျတော့ဘယ်လိုလဲမင်းကြီးကအကူကြီးတောင်းတာဆရာကြီးကယူကိုလွတ်ပေးလို့ဆိုပြီးတော့ဘယ်လိုလဲမင်းကြီးကသမားတော်ယူကိုလွတ်ပြီးတော့စိတ်ကုပေးလိုက်တော့စန္ဒပစ္စောတမင်းကြီးရောကပြောက်အဲ့ဒါနဲ့မဟာမိတ်ဖြစ်နေတာပေါ့ပြိဋ္ဌာန်ရမင်းကြီးခုလိုနမ်းချပြီးတော့အာနာသိမ့်မှနေရတဲ့အချိန်မှာအာနာသိမ့်ရဲ့ငါကဟိုနောက်ဆုံးပြိဋ္ဌာန်ရမင်းကြီးကိုလောက်ချန်ဖတ်ဖြတ်ပြလိုက်တဲ့သတင်းကြားတော့သာရပိယောကမင်းကြီးကစိတ်မကောင်းဘူးစိတ်မကောင်းလို့ပြောကြတယ်ပြိဋ္ဌာန်ရမင်းကြီးမှာမိတ်ဆွေကောင်းကြီးရှိတယ်ဆိုတာအစတတမင်းတတိထားရမယ်ဆိုပြီးတော့ကျင်းသွားတာတော့နှမ်းပြီးတော့ငါရဲ့မိတ်ဆွေကိုအခုလိုအာနာသိကြီးတော့ထောင်ပင်အချင်းချတပ်ပြတ်ဖြစ်တယ်ဆိုတာအလုံးမတရားလည်းလို့တို့ကဒီတိုင်းလက်ပိုက်ကြည့်နေမှာမဟုတ်ဘူးလို့သာနာပြဇောတာမင်းကကျင်းသွားတယ်အဲ့ဒါကျင်းသွားတဲ့အတန်ကိုဇာတတမင်းကြီးကကြားတော့ဒီတင်းကြားတော့သူမျိုးကြောက်ခံရေးစစ်ပြင်းနေရတာပေါ့လေ။လာတိုက်လို့ရှိရင်ခံရရှိအောင်လို့ဆို။ဒီကလေးခင်အတူတူပဲပေါ့ဒါကရတော့ဟုတ်ကဲ့။အဲ့တော့ဆန္ဒပြသတာကြီးကြီးကျုံးသွားတန်ကြားတော့ဒီအစတတမင်းကြီးကစစ်ပြင်းနေတာ။အဲ့ဒီစစ်ပြင်းနေတဲ့နေရာမှာဆောင်းလို့ရတဲ့ဝိုင်းကြီးကိုကြီးကြပ်ပြီးတော့လောက်မှဟောကမောက်လာနာပုံသားတော့ပေါ့။အဲ့ဒီပုံနာကြီးရဲ့လုပ်ငန်းခွင်ကိုရှင်အနန္ဒမထေရကအေးဆုံးမသွားလို့လည်းစောပြီးရယ်ဆိုပြီးတော့အဲ့ဒီဘောပကဘောပနာပုံနာကြီးရဲ့လုပ်ငန်းခွင်ရုံးကိုခဏကြော့သွားကြော့သွားတဲ့အခါကျတော့ပုံနာကြီးရဲ့ဝမ်းမြောက်သွားတာဘောရှင်အနန္ဒကြော့လာတယ်ဆိုရှင်အနန္ဒကြော့ပါဗျာရှင်ပြမကြော့ပါကြားပြီးတပည့်တော်နဲ့ရှင်ပြတွေ့ကျင်နေရဆိုပြီးတော့သူ့ရုံးငန်းလေးဖြင့်တယောတိကုဝါချပြီးရတာကျသူမေကုန်းဒါမေးတယ်ဆိုလို့ရှိရင်သူမေးတဲ့မေကုန်းကစိတ်ဝင်စားချက်ကောင်းတယ်နော်ဒါဘုရားဘာသာသမိုင်းတည်းအပြည့်ပြန်စံပြီးကြတာဖြစ်တဲ့ခဲ့ဖြစ်တဲ့ခဲ့ဘာမေးလို့ဆိုတော့အရှင်ဘုရားတဲ့အရှင်ဘုရားတို့တန်တာတွေထဲမှာဃောဓမဘုရားနဲ့ထပ်တူရည်တူအကြီးအသေးရှိတဲ့အကြီးချင်းရှိတဲ့ကိုရောများရှိသလားတဲ့အခုချိန်မှာအုတ်ချုပ်ကိုဂေါရမမြတ်စွာဘုရားနဲ့လုံးဝအကြီးချင်းပြုတဲ့ခေါင်းဆောင်အရှင်ဘုရားတို့မှာရှိသလားလို့ဆိုတော့ဒီမေကုန်းမေးတယ်နော်ဒီမေကုန်းမေးတော့ရှမ်းမနာဘယ်လိုကြည့်ရုံးဆိုအင်းကျိုးရဲ့ရှင်ဘုရားတို့ကရှင်တော်မြတ်ဘုရားနဲ့အကြီးအသေးပြုတဲ့ပုဂ္ဂိုလ်ဆိုတော့လုံးဝမရှိပါဘူးတဲ့ဘာလို့လဲလို့ဆိုလို့ရှိရင်တို့ရဲ့မြတ်စွာဘုရားမှာအနုပါဒတာအနုပါဏတာမဇ္ဇတာဥပါဒေတာမချမှတ်သေးတဲ့လမ်းစဉ်တစ်ခုကိုသူကိုယ်တိုင်ကကြည်ထွင်ပြီးတော့ချမှတ်ခဲ့တဲ့ပုဂ္ဂိုလ်ဖြစ်တယ်။ဆိုလိုတာကသာသနာတော်ကြီးကိုတည်ထောင်ခဲ့တဲ့ပုဂ္ဂိုလ်ဖြစ်တယ်။သူ့အရေးချင်းတယ်ကမမိဘူးပေါ့။အတ္တေဇာတတမဇ္ဇတာသင်္ချေနိတာမပေါ်ပေါက်သေးတဲ့
ဗုဒ္ဓဘာသာလမ်းစဉ်ကြီးကိုပေါ်ပေါက်စေတာဖြစ်တယ်မေတ္တာညုမေကကောပြီးတာနိဗ္ဗာန်လမ်းကြောင်းကြီးကိုရှင်းရှင်းကြီးသိပြီးနိဗ္ဗာန်လမ်းကြောင်းနဲ့ပတ်သက်ပြီးတော့အမတန်ကျွမ်းကျင်တယ်နတ်ပြည်ရောက်တဲ့လမ်းကြောင်းနိဗ္ဗာန်ရောက်တဲ့လမ်းကြောင်းသွားရလမ်းကြောင်းနဲ့ပတ်သက်ရှင်းစင်နဲ့ပတ်သက်ပြီးတော့အမတန်ကျွမ်းကျင်တယ်ကျန်တဲ့ပုဂ္ဂိုလ်တွေကတရားသာခင်ပြည့်တဲ့နတ်ဘုံမှာရှောက်ရတဲ့ပုဂ္ဂိုလ်တွေကြီးပဲဒါကြောင့်မို့ဘယ်အရင်ချင်းတူတဲ့ပုဂ္ဂိုလ်ရှိနိုင်မလို့ဒါရှင်အနန္တဖြစ်လိုက်တယ်အဲ့ဒါကိုရှင်အနန္တနဲ့ခြံပြီးတော့သဘာပြောနေတဲ့အချိန်မှာပဲဘယ်သူရောက်လာလဲဆိုလို့ရှိရင်မတ္တကတိုင်းရဲ့ဓမ္မချုပ်ကြီးဖြစ်တဲ့ဝတ္တကာကပုံမှန်တော့ခုပြည့်စုံတဲ့ဝင်ကြီးချုပ်ပေါ့နော်မကရမဟာမတ်တော်မင်္ဂလာတိုင်းရဲ့ဓမ္မချုပ်ကြီးသူဘာလို့ရောက်လာလို့ဆိုလုပ်ငန်းတွေလိုက်စစ်ဆေးတာကုက္ကရေဒီလိုစစ်ဆေးတာပဲဟုတ်ကဲ့မှန်ပါဗျာလုပ်ငန်းတွေကိုလိုက်ပြီးတော့ကြီးကျက်တကယ်လုပ်နေတာဟုတ်ကဲ့လားလုပ်ငန်းတွေရှိရလားလို့ဆိုလိုက်ပြီးစစ်ဆေးတယ်ဘုဒ္ဓဘာသာဆိုတဲ့ဓမ္မချုပ်ကြီးကဂေါတမမောကလနာဘုံသာကြီးကြီးကျက်လုပ်ကြရတဲ့တန်ကြီးကြံခိုင်ရေလုပ်နေတဲ့စောင့်လို့ရလုပ်ငန်းကြီးတွေကစနစ်တကျလုပ်ကြတာလို့ဆိုတာကိုလာပြီးတော့ကြည့်တယ်စစ်ဆေးတယ်အဲ့ဒီစစ်ဆေးတဲ့အချိန်ရှင်အနန္ဒာနဲ့ခောဗတ္တောနာနဲ့ပုံမှန်ကြီးကိုစကားပြောနေတဲ့စကားပြတ်သွားတယ်ဟောဝန်ကြီးချုပ်လာတယ်ဆိုတော့ဖေဒီယက်နော်စကားပြတ်သွားစကားပြတ်တော့အဲ့ဒီဘုရားဘာသာပုံသားကြီးကလည်းရှင်အနန္ဒာမြင်တဲ့အခါကျတော့ဝါကျဝါနာဖြစ်ဝါကျဝါနာဖြစ်ပြီးတော့ရှင်ဘုရားတို့ဘာဆွေးနွေးနေကြတာလုံးနဲ့ဘာတခါကြီးဒီနေ့ဟာမဆွေးနွေးပါဘူးတဲ့ဘုန်းကြီးတို့ဟောဒီကောဘကမောကလနာပုံသားပေးတယ်တဲ့ကောဘဘုရားနဲ့အကြီးအသေးဖြတ်သူဖြတ်ရအရင်ချင်းရှိတဲ့ပုဂ္ဂိုလ်များရှိသလားလို့မေးလို့မာကမရှိဘူးလို့ရှင်းပြောနေတာအဲ့လိုပြောနေတော့ဝင်ကြီးကျောက်ရောက်လာတာပဲလို့ဆန္ဒနာပြန့်ဖြေလိုက်အဲ့လိုပြန့်ဖြေလိုက်တဲ့အခါကျတော့အဲ့ဒီမိဘလေးအစရသွားတဲ့အခါဘုဒ္ဓဘာသာအဲ့ဒီအမတ်ချုပ်ကြီးကမိဘမင်းရဲ့အရှင်ဘုရားအနန္ဒာအရှင်ဘုရားတို့တာဝန်တော်မှာသူဂေါရမဘုရားတရားပြိဋိဘံဆံသွားတော့တဲ့ဘောမောင်ရသဗျာကငါမရှိတဲ့နောက်ခေါင်းဆောင်ဖို့ဆိုပြီးတော့ခေါင်းဆောင်ခန့်ထားကြတာညာရှိသလားကိုကိုကနေ successor ပေါ့ညာလူမှာဆက်ခံတဲ့ပုဂ္ဂိုလ်ရှိလားဘောမောင်ရသဗျာရဲ့ညာလူကိုဆက်ခံတဲ့ပုဂ္ဂိုလ်ရှိလားနမတုမေကောင်းကမေးခိုက်တဲ့မေကောင်းတစ်ခုပဲအဲ့ဒါလို့ပြီးတော့ရှင်းနာတယ်လို့ရှိတော့ဒါကတော့ဝင်ကြီးချုပ်ကိုရှိပါဘူးတဲ့ဘုရားကသူ့ရဲ့ญาติကိုဆက်ခံလို့ဆိုပြီးတော့ဘယ်ယမဘုံကခံထားကြရမရှိပါဘူးဟုတ်တယ်ဗျာမြတ်စွာဘုရားပြိဋိတော်မဆန်းခင်ကဒီကိစ္စကိုအကုန်လုံးပြောခဲ့ပြီလားပြိဋိဘာဆာယံဆန္ဒနီဆာယံယောင်သောပုံမှာရှင်အနန္ဒာကိုမြတ်စွာဘုရားမှာခဲ့တဲ့အရေးကြီးတဲ့စကားတွေရှိအဲ့ဒီအရေးကြီးမှာလေတဲ့စကားတစ်ခုအလုံးရရှိနေတယ်လို့ဒီပြိဿတို့မှတ်ထားဖို့ရတယ်။မြတ်စွာဘုရားဟောတဲ့စကားလေးနဲ့ပြောရအောင်။ယောအနန္ဒမယဓမ္မောဒေတိယောပြည့်ညတ်တော်ယောအနန္ဒမယဓမ္မောသာဝိနယောသာဒေတိယောပြည့်ညတ်တော်သောဝမမစ္ဆေနတထာအနန္ဒစိနာအနန္ဒယောဓရမောသအကျဉ်ဓမ္မကိုယောယောဝိနယောသအကျဉ်ဝိနယကိုယောမယမတိခြေတိတော်ရှင်းလင်းဟောကြားအပ်ပြီးပညာတော်စီကံဥပရိနေနဲ့ပညာခဲ့ပြီးသောတုကဗျာဟောကြားခဲ့တဲ့ဓမ္မပညာခဲ့တဲ့ဝိနယသည်မဗိစေနာငါဗျာပရိပတ်ဆံသွားတဲ့ငါဗျာမရှိတဲ့အခါကာလမှာဘောတိရောရေသတ္ထာဆရာကြီးဘဝိယတိဖြစ်ပေဒိဋ္ဌိဟူ၍ဗလာရှိသောလောကခင်ရှင်သာမြတ်ဖရာသည်
ဘုရားမြတ်စွာဘုရားတော်ဟောခဲ့တဲ့
ปฏิโมกขะสรวิญญาณปฏิโมกขะโหในยัตตะกันในยัตตะตะละโหเนจิงเนจิงยะหันตังหาริยะเต็งแกมาสุติยะยุสวะเอเรยุสวะจันเนญานิกานาအတိရှိရဲ့တရားရဲ့ဆိုတာခုစားဆိုလိုတာကတော့စိကံဥပဒေကိုတလားကိုနှစ်ချိန်ဖတ်ရတယ်လို့ပြောဟုတ်လားခုကတူပြီးတော့နိုင်ငံဥပဒေကိုတလားကိုနှစ်ချိန်ဖတ်ခိုင်းရတယ်နေတန်ခါဘက်ရှိမှာတော့တလားကိုနှစ်ချိန်ဒါကြောင့်မလို့ဒီဝိသံဝင်ရေးရတာမတန်ရေးချိတာကိုလောက်တာဟုတ်ကဲ့မှန်ပါဗျာစီကံဥပဒေမသိလို့ရှိရင်စီကံဥပဒေကိုလိုက်ခံနိုင်မှာမလားအေးဝိနည်းကြံကဒီဘုဒ္ဓဥပဒေမှာရေးထားတာလည်းရှိတယ်ယောတောနဝိသနာတိနတောရခတိခောကနာကိုနွားမှာကိုမမှတ်ပြီလေဒီနွားကြောင့်သာကိုနွားကိုပြောထဲလို့ဟုတ်ကဲ့နွားကြောင့်သာတရားဟာနွားအကောင်းတရားထဲနဲ့နွားကြောင့်သာတရားဟာကိုယ်ကအရှိဝါကလည်းကောင်းအနိကဝါကလည်းကောင်းအနက်ကလည်းကောင်းအပြာကလည်းကောင်းဆိုတာအကုန်လုံးဂျူဒူဂျူဂျူဘုကကလည်းကောင်းနဲ့ဆိုပြီးအကုန်လုံးပြည်ဟာမသိနိုင်တဲ့သူခိမ်းမှာမသိနိုင်ပျောက်နေတဲ့သူသိရမှာမဟုတ်အဲ့ဒါဆိုရဲကိုကြည့်ရမယ်ကိုလိုက်နိုင်ရမယ်ဥပ္ပရိကိုမပြည်ဘူးတို့ပြီးတော့ဥပ္ပရိကိုလိုက်နိုင်မလို့ဒါကြောင့်မလို့ဒီဥပ္ပရိကိုသံဃာရဲ့စိကဥပ္ပရိနာမည်နာမည်တလားနဲ့ချေပတိမောပြရတဲ့ဆိုတဲ့စိကံဥပ္ပေကိုရောက်ခိုင်းတယ်။ဒါကားကလူကျဆိုတဲ့ကျန်တဲ့ပုံစံတွေကနားထောင်။နားထောင်ပြီးတော့ဒီစိကံဥပ္ပေနဲ့မညီဘူးဖောက်ပြထားတယ်ဆိုလို့ရှိရင်ဓမ္မဝိနည်းရဲ့စိကံဥပ္ပေတိုင်ဒီအပြစ်ကိုကုစားရတာဒါဘုရားရဲ့ဒီတစ်ခုပထမတည်းနိစ္စတည်းခုနော်တဏှာရည်ကဲမှာဒီကနေ့ဒီစနစ်ကမပြတ်သေးဘူးလေတဏှာရည်ကဲမှာရှိနေတယ်ဒါဝင်လာလို့ဥပ္ပိ့ရဲ့ဥပ္ပိ့ရဲ့လို့ခေါ်တာဥပ္ပိ့ရဲ့ဆိုတော့ဘာလို့လဲဆိုတော့ပြီးမှသိမှာပေါ့အမှန်ဥပ္ပိ့ရဲ့ဆိုတာလူတွေဥပ္ပိ့ဆောင်တယ်မထူးလူတွေဥပ္ပိ့ဆောင်တယ်ဆိုတာကိုရှင်နေရာတစ်ခုနဲ့နေရာကိုဥပ္ပိ့ဆောင်တယ်လို့ပြောဒီကနေ့ဟုတ်လားရှင်းပါးလီလာဆောင်ပြီးထားတယ်ရှင်းပါးလီလာအတိုင်းနေထိုင်တာရှင်းလုံးတာကဥပုပ်ဆောင်တယ်လို့ခေါ်တယ်ဥပုပ်ဆိုတဲ့စကားလုံးကပါဠိပြည့်စကားလုံးတစ်ခုဥပဝတ္တထလို့ဟုတ်ဥပောတထဥပောတထဆိုတဲ့ပါဠိစကားလုံးကိုဓမ္မကတူတူကစဆန်လိုက်တယ်လို့ဥပုပ်ကိုပြောလိုက်တယ်နော်ဥပုပ်ဆိုတော့လူနာမည်လို့လို့ဘာလို့လို့ဖြစ်တယ်အဲ့တော့ဥပဝဒထဆိုတာဥပဆိုတာကိုချင်းတရားနဲ့ပြည့်ပြည့်စုံစုံဝဒထနေတယ်ဥပဝဒထကိုချင်းတရားနဲ့ပြည့်စုံအောင်နေတဲ့နေ့ကိုဥပုပ်ဆောင်တဲ့နေ့လို့ခေါ်တာဟုတ်ကဲ့လားမှန်ပါဗျာခမင်းစုစားပြီးတော့အတင်းချင်းပြောတဲ့နေ့မဖြစ်เสียဘူးတဲ့ဒါဒီလိုလည်းမဖြစ်เสียဟုတ်ကဲ့မှန်ပါဗျာအဲ့တော့ယဟန်မှာကလည်းဥပုပ်ပြုတယ်ဆိုတာစိက္ခာဥရေရွတ်ခိုင်းတာစိက္ခာဥရေရွတ်ရွတ်ပြီးတော့နားထောင်နားထောင်ပြီးတော့လိုက်လာချင်းတော့ရှင်နာမဒီထဲမှာပြောတယ်မတ်ချုပ်ကြီးရဲ့သာသနာမှာငယ်တည်းမှာရှိတဲ့ကိုယ်တော်ကအဲ့ဒီငယ်ထဲမှာရှိတဲ့ကျော်တယ်ကျော်ငယ်တစ်ခုပေါ့အဲ့ဒီမှာရှိတဲ့ကိုယ်တော်ကအကုန်လုံးတိမ်တစ်ခုစုနေရာတစ်ခုမှာစုတိမ်လို့ရှိရင်ကျော်တယ်ကျော်ဟာတိမ်နဲ့ညွတ်တိဟာတိမ်နဲ့အဲ့ဒီထဲမှာအာလုံးစုစုပြီးတဲ့အခါကျတော့ပါတိမောဆိုတာပြောရဲကျုပ်ပြင်းအာလုံးကနားထောင်နားထောင်ပြီးပြည့်ရှင်ပြည့်ရှင်ရဲ့ကိုတော့အများတွေတော့ကူးစားဖြည့်ရှင်ဆုံးဖြတ်ပြီးဟောအဲ့ဒီလိုဓမ္မကဝိညာဉ်နဲ့အညီဓမ္မဝိညာဉ်ရဲ့အဆုံးအမနဲ့နာမရင်းအကျဉ်းသုံးနေထိုင်ကြတာတဲ့မတ်တုတ်ဒီအမေကရှင်ရတို့ခေါင်းဆောင်မရှိဘဲဘယ်လိုလုပ်ပြီးတော့ညင်ညွတ်နေကြတာတုံးလို့ဆိုဒီနည်းစနစ်နဲ့တော့ညင်ညွတ်နေကြတာဓမ္မဝိရိယကသံဃာတွေကိုထိန်းထားတယ်လို့ပြောလို့ဆိုတယ်ဟုတ်ကဲ့ဘယ်သံဃာတွေလဲဝိရိယအညီနေတဲ့သံဃာဝိရိယအညီမနေတဲ့သံဃာကွဲပြားခြားနာမှုရှိ
ဒီနေ့အညီနေပြီဆိုရင်တန်ခါအပတ်တရားပဲဖြစ်စေတထောင်ပဲဖြစ်စေတစ်သိန်းပဲဖြစ်စေတူတူပဲပေါ့လားမှန်ပါဗျာအေးဒီနေ့ကအတော့ဆွဲပြီးတော့ညှိပြီးတာအဲ့ဒါကိုတာလက်ကြီးလို့ခေါ်တယ်ညီညွတ်မှုလို့ခေါ်တယ်လူပုဂ္ဂိုလ်ပုဂ္ဂိုလ်တယောက်အနေနဲ့ကခေါင်းဆောင်တာမဟုတ်ပေမဲ့လို့ရသော်ပြည့်ညတ်ထားတဲ့တရားဓမ္မအတိုင်းလိုက်တာချက်သုံးနေခြင်းကြောင့်တန်ခါရဲ့ညီညွတ်မှုကရနေတယ်ဒါကြောင့်မို့ဟုတ်ဒီဓမ္မဝိနည်းဟာဓမ္မတို့ရဲ့ခေါင်းဆောင်ပဲဟုတ်ဒီခေါင်းဆောင်ကြောင့်တို့တွေညီရွတ်နေတာလို့ရှင်းမှန်းမှမဖြစ်နိုင်ဘူးအဲ့လိုဖြစ်နေတာအဲ့လိုဖြစ်တော့ပြန်နေသေးတယ်ဟုတ်ပါဘူးတိလို့ဆိုလို့ရှိရင်အရှင်ဘုရားတို့ဥပ္ပယုတ်တာကလူကဥပ္ပယုတ်တာမဟုတ်ဘူးနော်တဲ့ပုဂ္ဂိုလ်ကဥပ္ပယုတ်တာမဟုတ်ဘူးတဲ့ဓမ္မကဥပ္ပယုတ်နေတာပေါ့တဲ့တိလို့ဆိုရင်ဓမ္မကဥပ္ပယုတ်ဟုတ်ကဲ့လူကအုတ်ချုပ်နေပြီပေါ့နော်ပုဂ္ဂိုလ်ကအုတ်ချုပ်လို့ရှိရင်သိနေပေါ့ဥပဒေကအုတ်ချုပ်မှာပေါ့မဟုတ်လားမှန်ပါပါဗျာဓမ္မဆိုတာဥပဒေကိုပြောတာနော်မှန်ပါပါဗျာဥပဒေကအုတ်ချုပ်မှာပေါ့လားပုဂ္ဂိုလ်ကအုတ်ချုပ်နေပေါ့ဟုတ်ကဲ့အဲ့တော့ဥပဒေတိုင်းလိုက်တာကျွန်တော်ပြီးတော့နေတယ်ဘုရားမြတ်စွာဘုရားသာသနာတော်ပုဂ္ဂိုလ်ကအုတ်ချုပ်လူကအုတ်ချုပ်ဓမ္မကအုတ်ချုပ်ဒါပြည့်ကြရသဘုရားစနစ်ကတော့ဘုရားကြောက်နေတော့တော်လိုက်နိုင်တယ်ဓမ္မကိုဖြစ်တာအဲ့ဒါကြောင့်ညီရမြင်တယ်အဲ့တော့အမချုပ်ကြီးကဒီမရှင်းတာထပ်မေးရတယ်ဒါတော့ဆိုရဲသူ့အတွင်းနဲ့သူမေးရတာနေပါအောင်လေအရှင်ဘုရားကဓမ္မကပုတ်ချုပ်မှန်းလို့ခုလိုညီညီရေးရနေရတယ်ဆိုတော့ရှိပါသေးတယ်လို့တန်ခါးရည်ထဲမှာအရှင်ဘုရားကယောဂီလေးစားပြီးတော့လက်တို့ထားရတဲ့ပုဂ္ဂိုလ်ရောမရှိဘူးလားဥခိုက်ပြီးတော့ယောဂီလေးစားတဲ့ပုဂ္ဂိုလ်ရောထားဘူးလားတပတ်တည်းရောမရှိဘူးလားလို့ဆိုရှာနာဖြစ်ရှိဘူးတဲ့ဒါနဲ့ရှင်ရတို့ဘယ်လိုတော့ပြီးဘယ်လိုယောဂီရမှာလဲလို့ဆိုတော့အဲ့ဒီမှာရှင်နာရသော်ရရားကယောဂီတိုင်းတဲ့ပုဂ္ဂိုလ်ရဲ့ကျဉ်းကျိုးလေးစားတဲ့ပုဂ္ဂိုလ်ရဲ့အရင်ချင်းဆယ်မျိုးဟောတာရှိရဲ့တဲ့ကျဉ်းကျိုးလိုက်တဲ့ပုဂ္ဂိုလ်ရဲ့အရင်ချင်းဆယ်မျိုးအဲ့ဒီအရင်ချင်းဆယ်မျိုးရှိတဲ့ပုဂ္ဂိုလ်တိုင်းကိုပဲကျဉ်းကျိုးလေးစားတယ်ပုဂ္ဂိုလ်ရဲ့မဟုတ်ဘူးအဲ့တော့ပုဂ္ဂိုလ်ကိုကျဉ်းကျိုးလေးစားတာမဟုတ်ဘူးပုဂ္ဂိုလ်မှာရှိတဲ့အရင်ချင်းကိုကျဉ်းကျိုးလေးစားတယ်ဒါနဲ့ဓမ္မပဲဟုတ်မှာမှန်ပါဓမ္မပဲတော့ရည်ချင်းရည်ချင်းမရှိလို့ရှိရင်တော်တော်ရှိမှာပေါ့ဒါကြောင့်မလို့အရည်ချင်းရှိတဲ့အရည်ချင်းဆယ်မျိုးအဲ့ဒါကိုပတာတရိယဓမ္မဆယ်မျိုးလို့ခေါ်တယ်ပတာတရိယဓမ္မလို့ခေါ်တယ်ကြီးရွှေစရာကောင်းတဲ့အချက်ဆယ်ခက်ဆယ်ချက်ကိုမြတ်စွာဘုရားဟောထားတယ်အဲ့ဒီဆယ်ချက်နဲ့ပြည့်စုံတာပြီးအဲ့ဒီအကြည့်တွေပုဂ္ဂိုလ်တို့ကတွေ့နေဆိုရင်အဲ့ဒီအကြည့်တွေကိုအဓိကသာပြီးဒီပုဂ္ဂိုလ်ကိုကြည်ညိုလေးစားရပါတယ်တဏ္ဍာရီကပေပုဂ္ဂိုလ်ဆိုတာတဏ္ဍာရီရောအရင်ချင်းနဲ့ပဲတဏ္ဍာနဲ့ပြောတာဟုတ်ကဲ့မှန်ပါဗျာပုဂ္ဂိုလ်ကိုရွေးရမဟုတ်ဘူးအရင်ချင်းကိုရွေးရတဲ့ဒါလည်းတော်စနစ်ကျတဲ့ကိစ္စတစ်ခုအလုံးမှတ်သားချက်ပေါ့ဒါတော့မြတ်စွာဘုရားပြတ်သားသွားတဲ့နည်းတွေကပြဿနာတက်တဲ့နည်းတွေကြီးတယ်အကုန်လုံးတကယ်ကြည့်မယ်ဆိုလို့ရှင်ပြောရတဲ့တရားတွေကခရမို့မှန်လာပြောတာမဟုတ်တကယ်ကိုကြည့်မယ်ဆိုလို့ရှင်တကယ်ကျေနပ်စရာအားရစရာဖြစ်ပြီးမြတ်စွာဘုရားရဲ့ရှုမြင်သုံးသပ်ပုံကြီးဒါကြောင့်မလို့သတ်မြင်ပြန်တယ်တော့ဤရတယ်ဆိုတော့မှတ်ကန်တယ်လေသိချာရှိတယ်လေအကုန်သိပြီးတော့မှနားနဲ့ကိုယ်ကိုချမှတ်တာအိုးအစင်သာကြီးကဒီလိုလာလို့ဆိုတာမျိုးမဟုတ်ဘူးစာအုပ်ထဲကဒီလိုဆိုခဲ့လို့ကမိုင်းကောင်းကြီးကဒီလိုရှိလို့ဆိုတာမျိုးတွေပေါ့အခုဒီလောကမှာသမိုင်းနဲ့အကိုကလောက်ရတယ်ဟုတ်တယ်မလားသမိုင်းကဒီလိုရှိခဲ့လို့ပါဆိုသမိုင်းကိုကလာတယ်ဟာအစင်လာကဒီလိုရှိလို့ပါဆိုအစင်လာကိုကရတယ်ဘုရားတရားနဲ့အဲ့ဒါဒီလိုလုံးပြီလို့ဆိုပြီးတော့အဲ့ဒီဟာကိုကိုကရဟောဒီလိုတွေသွားရသော်ဘုရားကအဲ့ဒါတွေပေါ်ဘူးတဲ့တန်ရာအဘယ်ညာသစ္စိကတ္တဝါပေါ်ဝေခြင်းတရားဝိညာဉ်ကိုယ်တိုင်သိသိစိကတ္တဝါတကယ်ကိုကျင့်သုံးကြည့်ပြီးတဲ့အခါကျတော့ပုံဝေဒီထုတ်ပေါ်တာရ
ရားဟောတဲ့တရားတွေကိုယ်တိုင်သိကိုယ်တိုင်သိကိုယ်တိုင်သုံးကြည့်ပြီးတော့မှထုတ်ပေါ်ပြီးဟောကြတာဒါကြောင့်မို့လွယ်မှားဆရာဆံတခုမှမရှိနိုင်ညဆောပြားဟောတာလွယ်မှားဟုတ်ဆိုင်ဒါကြောင့်မလွယ်ရရံပေါ်ရင်လွယ်မှားပဲသိချင်တယ်ဟုတ်ကဲ့မှန်ပါဗျာရံမှားတယ်ကိုယ်မှမရှိဘူးတဲပင်ညာသိစိတ်ကတော့ပုံပြီးရတော်မူရေကိုယ်တိုင်ကြည့်တာကြားမှာတဆင့်နဲ့ပြောနေကြတာများတယ်ကိုယ်တိုင်ကြည့်တာလားဆိုရင်ရှိတော့ဟုတ်ဘူးဘယ်သူကပြောတာဖြစ်သွားတဆင့်များလေးဖြစ်သွားကိုယ်တိုင်ကြည့်တာလားဆိုတော့ဥစ္စာအောင်နဲ့ပါကိုယ်တိုင်ကြည့်တာလားဆိုတော့ကြားခဲ့တယ်တရားလိုက်စားလိုက်လို့ရှိရင်ဟုတ်လားဆုစကဘယ်နာမည်မှန်းတော့မသိဘူးတချို့ဘယ်နေရာကြီးရှားခံမှန်းတော့မသိဘူးသမားလည်းကားမှာအဲ့ဒီတော်တိအများကြီးဖြစ်တာဟုတ်ကဲ့မှန်ပါပါဘုရားမတိကြမရရတာတွေလိုက်ပြီးတော့ဟိုတဲ့တော်သားရှာလိုက်တဲ့အခါကျတော့ဘာလဲဒီဘုရားသာပြုလို့ဆိုလို့ရှိရင်ဟိုဆက်ထဲမှာပါတဲ့ဒီဟိုအဲ့ဒီကြီးရုံကောင်ကသူကချုပ်နေတဲ့ချုပ်တဲ့အဲ့ဒီအဲ့ချုပ်ပေါ်မှာလည်းထိုင်းရက်လိုအတန်ပြင်းပြင်းကြီးတတ်တဲ့အရက်တွေလည်းရှိအပေါ်ကအုတ်ရှိပြီးကြီးရလည်းရှိအုတ်ရှိပြီးရကျွေးကြတာထိုင်းလိုက်ပေါ်ကြတာပိုးမြင့်တော့ပြောင်းဆိုသူကအိမ်ကဘာလို့တွေးနေမှန်းသိနေဒီရုံကအစကလည်းသူကစဉ်းစားတယ်ရုံသွဲမှာမြေကြီးကိုခုံးခုံးသွားတာဆိုတော့သူစိတ်ထဲမှာသူကမြေကြီးမှာကြောက်တဲ့ကောင်နဲ့တွေ့လေဖြစ်ရတယ်နော်အဲ့ဒါနဲ့အရှိတိကြွေကြရတယ်ကြားလိုက်တယ်သွားစဉ်းစားတာမြေကြီးပြိုနေမှာပဲရနေရပါလိမ့်မယ်လို့စဉ်းစားနေတဲ့အချိန်အရှိတိကပြုံးဆိုကြွေကြရတဲ့အခါကျတော့ဟာမြေကြီးယုံကြည်ဆိုထားပြီထားပြီတော့ယုံကြည်ကြည့်ရတယ်တော့ဂျန်တဲ့ကောင်တွေလည်းမေးတာဘာလို့ကြည့်တယ်ဘာလို့ကြည့်တယ်မေးလို့နေတဲ့မေးနေတဲ့မြေကြီးယုံကြည်ကြည့်ဆိုဟောကောင်တွေလည်းဟာမြေကြီးယုံတယ်ဆိုတာလို့ကြည့်ကြတယ်တောင်းမှအကောင်ကြီးအကောင်လုံးပင်တယ်လေပင်တယ်ကမ်းကြီးရောက်အောင်ဘုံလုံးထွက်ပြေးကုန်တယ်အာမတေသာသမဖြစ်ကာကဒုတိယသဘောဝါကိုပြောခေါ်တာလည်းစကားတစ်ခုပဲဟုတ်တယ်ဒုတိယဆိုတာကောလာဟလဆိုပြီးကြားလိုက်တဲ့ဒီကနေ့ဩကောလာဟလကောလာဟလဒါတဲ့ဒါတဲ့ဆိုလို့ရှိရင်ကျေသွားပြီတာမှတ်ပြီတော့နော်တရင်နေရာကျက်ပြပြီးတော့အဲ့ဒါကိုသွားတာဟာတေချာလိုက်ပြီးတော့စိတ်ဆက်ကြည့်လိုက်တဲ့အခါကျတော့အရင်အမြင့်ကိုဒီမှာမရှာအဲ့ဒီမှာတရိစ္ဆာန်တွေထဲမှာအဲ့ဒီထဲမှာဉာဏ်ရှိတဲ့ပုဂ္ဂိုလ်တစ်ကောင်ကပါလာတရိစ္ဆာန်ကောင်ပါသူကတော့ဉာဏ်ရှိတယ်ဆိုတော့သူကဘုရားကောင်ရှင်းပြတယ်ကောင်ပါသူစဉ်းစားတယ်ဘုရားကောင်ကဘယ်ဘဝဖြစ်ဖြစ်အုံနောက်ရှိတယ်သူကအလေးချင်းရတော့ဒါကြောင့်မလို့တွေးရမှလည်းစဉ်းစားရမှလည်းမပြင်းရနဲ့အဲ့ဒီအုံနောက်ကအလေးချင်းရတော့ဉာဏ်ဉာဏ်တွေးဉာဏ်ဉာဏ်စဉ်းစားတရားမှာဉာဏ်ဉာဏ်ကျင့်သုံးဉာဏ်ဉာဏ်ကအတိဉာဏ်ဉာဏ်ဉာဏ်ရှာဒါမှဒီအုံနောက်ကတွေးတတ်မှာနော်လို့ဆိုမတွေးတတ်တဲ့အုံနောက်ကြီးဖြစ်နေတယ်။အော်ဘုရားမှာကဒိဋ္ဌိဆံနေတယ်လို့စဉ်းစားတယ်။ဘင်းပြိုတယ်ဆိုတာသမိုင်းနဲ့မှလည်းပါပါဘူးကွာ။ဟုတ်ကဲ့မှန်ပါဘူး။ဒီကောင်ကြီးကသမိုင်းကြောင်းပါတာပါတာဒီကောင်ကြီးပြိုတယ်ဆိုတော့ပြည့်ပုံရ။အဲ့ဒီချင်းလေးကတော့စဉ်းစားတယ်ဟိသမိုင်းတွေမှာဘယ်နေရာမှာမြေကျိုးလဲဆိုတာမရှိပါဘူးဒီကောင်အမှန်မှန်တာဖြစ်တယ်ဘယ်လိုပြောရလဲဆင်းကြီးပြောလို့ဟာဟိုအောင်ပြောတာကျွဲကြီးပြောတာအဲ့ဒီကျွဲတွေနဲ့ဘယ်လိုပြောရလဲကိုနာသမင်းရဲ့ပြောသမင်းတွေပြီးတယ်မင်းသမင်းတွေပြောရတာလို့ဆိုဟောဘက်ကဆိုင်ကြီးကြီးလာပြောတာပဲလက်ဆိုဒီတယောက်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 ဘယ်လိုပြောရလဲဆိုတော့လိုက်ရှာလိုက်တဲ့ကနောက်ဆုံးကျတော့ဒီမြေကျိုးကဘဝလုံးစပြီးတော့ပေါ်တဲ့ကောင်ကျုံသွားတွေ့ပြည်ပြောတာလည်းမင်းရောဟာမြေကျိုးတယ်ကားမမကြောက်ကဲဘယ်လားပြောတော့လိုက်လိုက်ကြာဆိုတော့မပြရရင်တည်းသူကြောက်လာပါကဘာမှဖြစ်ပါဘူးဆိုပြီးတော့ချက်လေးကအဲ့ဒီယုံလေးတင်းခေါင်သွားလို့သူအဲ့ဒီနေရာသွားကြည့်တော့ဘာမှမလဲအပေါ်မှာအုတ်ရှိတိကြွေကြတယ်အဲ့ဒါလိုပဲလူလောကလူတွေကအပြောင်းအလဲယုံနေကြတယ်ပြောတာဒါပြောတယ်เนาะဆိုလိုတာကတရေဘုရားကလည်းဒီတရေမှာတော့ထပ်လာတော့ဆိုတာလိုက်တဲ့နာပေါ့ဟုတ်တယ်လားမဟုတ်ဘူးဆိုတာဆက်လာတယ်ဆက်လာတယ်ကအဲ့ဒီလိုပုံပေါ်တဲ့လူပြောစုပြောတဲ့ယုံနာပြောမှာမကောင်းဘူးတဲ့ဟောတရားဝင်တော့ဒီ
ရသော်ဘုရားဆိုတာတရားမှလေကိုယ်တိုင်သိပြီးတော့ကိုယ်တိုင်ဟောတာဖြစ်လို့လူပြောလူပြောနဲ့ဟောတဲ့တရားမျိုးမဟုတ်ပြီးတဲ့တော့မှန်တယ်လို့ရှိတယ်အဲဒီမှာပဒာနိယတရား၁၀ပါးအရေးချင်း၁၀ရက်၁၀ခုကိုရှင်တနာရှင်ရကဆက်ပြီးတော့ပြောတယ်တို့တွေကြီးညိုလေးစားပြီးတော့အလေးပေးဖို့ရတဲ့အကြီးအကျယ်၁၀မျိုးရှိတယ်အဲ့ဒီအကြီးချင်းဆယ်မျိုးကပါလဲဆိုရင်နံပါတ်1ကကိုချင်းတိလားကိုချင်းတိဘုရားမြတ်စွာဘုရားထားတဲ့ဝိနည်းတဲ့ခဘောဒီမှာလာတဲ့ကိုချင်းတရားနဲ့ပတ်သက်လာရင်ပြောစရာမရှိအောင်ကိုချင်းတိလားနဲ့ပြည့်စုံတယ်မှန်ကန်တဲ့အသက်ဝိမှုလည်းရှိတယ်ဝိနည်းလေးစားတယ်ပေါ့အမှန်တရားကျမ်းမှာအစ်တော်ကြီးဆိုလို့ရှိရင်ဝိနည်းလေးစားရမယ်ကိုကျင့်ကြားနဲ့ပြည့်စုံရမယ်ဒါနံပါတ်1ကိုကျင့်ဒီလားရှိတယ်ခရီးသိက္ခာပုဒ်မှာပြည့်ညတ်ထားတဲ့အတိုင်းလေးစားခြင်းပြီးကျင့်ကြံကြိုးကုပ်လိုက်နာနေတဲ့ပုဂ္ဂိုလ်ဖြစ်ဒါနံပါတ်1အကြီးပေးနံပါတ်1ကဘာလို့ဆိုရင်တရားဓမ္မနဲ့ပတ်သက်ပြီးတော့ဘုဒ္ဓကရှိဘဟုတ္တကအခုနော်စာအုပ်ကဘာရတာမဟုတ်ဘူးသူတရားဝဲတရားလိုက်လာတယ်ဆိုတော့တရားကိုကြားတာဘူးလားကြားပါဘူးကြားအဲ့ဒါလို့ကြားမှန်မှုတရားဝဲကောင်ဘလောက်နာပြီးလဲဟုတ်ပါဘူးအများကြီးပွဲပေါင်းတစ်ထောင်လောက်နာရင်ကဘုဒ္ဓကဒါပေမဲ့ဘုဒ္ဓကကြားရုံကြားပြီးကြောက်သွားရင်ကြားသေးဦးတော့ဆက်ကြောက်လို့ဘုဒ္ဓကဆိုတာတရားစကားကိုလည်းအများကြီးကြားနာထားတာဖြစ်ရတယ်အဲ့ဒီတရားဆိုတာမြတ်စွာဘုရားဟောတဲ့အာဇီကလျာဏအစလည်းကောင်းတယ်၊နိစ္စေကလျာဏအလယ်မှာလည်းကောင်းတယ်၊ပရိရောဓာဏကလကလျာဏအဆုံးလည်းကောင်းတယ်။ဆိုလိုတာပြောစရာတစ်ခွန်းမှအပြည့်မရှိဘူး။အစလည်းအဆုံးသုံးပါးလုံးကောင်းတယ်။တထအနေလေးပဲပြီးွားတယ်၊တပိစရာအစကလုံးနဲ့ပြည့်စုံတယ်။မပြည့်မစုံမဟုတ်ဘူးစကားရည်။ပရိဒုက္ခလုံးဝသင်္ဆင်ပြီးတော့ကေဝရပြိပုံကလုံးဝပြည့်စုံတဲ့ဇမ္မစရိယပဋိဉ္စပါဆိုတဲ့အချက်ညက်ကိုခေါ်ပြထားတဲ့တရားတွေကိုအများကြီးကြားနာလို့ရတယ်။ပြောရစရင်ပိဋကတ်သုံးပုံအများကြီးတတ်တယ်ပြောတာ။နော်။အဲ့ဒီပုံကိုမျိုးဖြစ်ရတယ်။အဲ့တော့အများကြီးကြားထားရုံနဲ့ပြီးလာလို့ဆိုမပြီးနေဘူး။ဒါတာသူ့ရင်ထဲနှလုံးထဲမှာရှိနေတယ်တဲ့အဲ့ဒီတရားတွေနာပြီးကြောက်သွားတာကိုဖြစ်စေရမှတ်တာဒါကအဲ့တော့မှတ်ရမှတ်တာဇလုံးနဲ့ကမှတ်တာသုသောင်းပါဆိုရင်ဇလုံးမှာမစုံနိုင်တာမျိုးမဖြစ်ရအောင်ဝဆတာပရိစိတာဆိုတတ်တယ်ဘာသာကလည်းရုပ်ကြက်တတ်တယ်အဲ့ဒီတရားတို့ပြောနော်မှန်ပါဗျာအဲ့တော့သုချက်ပြန်မင်္ဂလာသိရတာလို့ဆိုသိပါတယ်ရုပ်သားမှာဟာတေဝနာဆိုပါလနာပါဠိတန်နေစာကြည့်ရရတယ်ဒီလိုဆိုတော့ဒါတာဝဆတာပြိစီတာနှုတ်ရဲ့အလေးကျင့်နဲ့လောက်တာအဲနှုတ်ကတော့ရွတ်ပါတယ်ပြည့်စုံလားမပြည့်စုံဘူးဘုဒ္ဓရှိတဲ့ပုဂ္ဂိုလ်ရဲ့အင်္ဂါရကမပြည့်စုံဘူးရေတဲ့နှလုံးထဲမှာလည်းဆောင်းထားတယ်နှုတ်တယ်ရွတ်တတ်တယ်ပြည့်စုံလားမပြည့်စုံဘူးမနတာလူပိတိတာစိတ်ရဲ့အလေးတွေကိုလည်းပဲစဉ်းစားထားတဲ့ပုဂ္ဂိုလ်ဖြစ်ရတယ်နောက်ဆုံးကဒိဋ္ဌိယာဥပတိဝိတာအတိဉာဏ်ဖြင့်အတိပယ်ကိုရှင်းရှင်းလင်းလင်းပြီးအကျဉ်းချံမရှိအောင်နားလည်ပြီးသားဖြစ်ရမယ်။အဲ့ဒါကဘဟုတုတ္တဆိုတာဖြစ်ဆုံးတယ်။ဒီလိုပြောတာနော်။အဲ့တော့ဘဟုတုတ္တဆိုတာမပြည့်စုံတဲ့ဘဟုတုတ္တဖြစ်အောင်ပြည့်စုံတဲ့ဘဟုတုတ္တရှိရမယ်လို့ဒါပြောလို့။အဲ့ဒါကနံပါတ်1အကြီးချင်းနဲ့နံပါတ်3အကြီးချင်းကဘာလို့ဆိုလို့ရှိရင်ရရတဲ့ရောင်ရဲတဲ့ပုဂ္ဂိုလ်ဖြစ်ရတယ်။တန်ဒုဋ္ဌာတန်ဒုဋ္ဌာဆိုတာတာဝိသမာနေနဒုဋ္ဌောတန်ဒုဋ္ဌောရှိတယ်နဲ့ရောင်ရဲ။နောက်တစ်ခုကတကေနဒုဋ္ဌောတန်ဒုဋ္ဌောကိုယ့်ဟာနဲ့ရောင်ရဲ။သူများအားလုံးမျက်စောင်းမထိုးဘူးကိုယ့်ဟာနဲ့ပဲကိုယ်ကျင့်နိုင်တယ်။နော်။ကိုယ့်နဲ့ကိုယ်မကျင့်နိုင်လို့သူများမျက်စောင်းထိုးပါဖြင့်တကောဖြစ်တာဟုတ်။ဟုတ်ပါလား။အော်ရှိတာလေးလည်းမရှိတာဘူးမရှိတာမရှိတာ
ကိုရှာအောင်မယ်ဆိုလို့ရှိရင်ဓာတ်စည်းဝါးရဲ့ဘက်နဲ့ပြောတာလည်းမဟုတ်ဘူးနော်ဟုတ်ကဲ့လားအကျိုးစားလို့ပြောတာနဲ့အဲ့ဒီကိုချားစီကျင့်သုံးမှုရောင်ရဲမှုရှိနိုင်ရမယ်လို့ဒီလိုပြောတာလို့ဆိုတာကျမ်းစာကလည်းရရမြကျမ်းစာတရားတော်စာပေကကြောင်းစီပစ္စည်းလေးပါစာပေကကြောင်းစီပစ္စည်းလေးပါဆိုတာရတာနဲ့စာစရာနဲ့ဝတ်စရာနဲ့နေစရာနဲ့မကြမ်းမှားရင်စေဝါရင်ရတာနဲ့ကျင့်တတ်ကျင့်နိုင်နိုင်တယ်တဲ့အဲ့ဒါမျိုးဆိုအဲ့ဒါလည်းညာတာနာရဲ့အရင်တွေးကြရတယ်အဲ့ဒီလိုရည်ချင်းရှိတဲ့ပုဂ္ဂိုလ်ဆိုရင်ကြီးညိုလေးစားရမယ်ပတာရဏိယကံဟုတ်လားဌာကနံပါတ်3ဒီမှာရက်တခုနံပါတ်4ကျတော့အချက်မြင့်သွားပြီအဲ့ဒါခုခေတ်ကြောင့်ရလို့ခက်သွားနံပါတ်4ကအချက်မြင့်သွားအချက်မြင့်တော့အသိမြင့်တော့ရပေါ့ပြုရမယ်တရားမှဖြစ်နံပါတ်4ရပါလို့ဆိုရင်ဆံ4ပါးကိုဒီစိတ်ရဲ့တမာတိစိတ်ဆွမ်းအားတွေကိုထိန်းထားနိုင်တယ်တမာတိစိတ်ဆွမ်းအားတွေချီးမားတဲ့ဇန်လေးပါးကိုအချင်းချင်းရွေးဝင်စားနိုင်တဲ့ပုံစံမျိုးဖြစ်ရမယ်တမာတော်ဝင်စားနိုင်တဲ့ပုံစံမျိုးဖြစ်ရတယ်ဒါနံပါတ်၄အချင်းချင်းနဲ့တွေ့ကြနံပါတ်၅ကျတော့မဖြစ်လာတော့ဆိုတကောမျိုးမျိုးခံစားနိုင်တဲ့အေဒီဝိဒအဘိညာဉ်ဆိုတာရှိတယောက်ကလည်းအများကြီးဖတ်စလို့ရတယ်အများကြီးကလည်းတယောက်ပဲပြောင်းလို့ရတယ်ရေပေါ်မှာလမ်းလျှောက်လို့ရတယ်ကောင်းငင်ပေါ်မှာငှက်လို့ပြန်လို့ရတယ်အပ္ပတန်ရင်းမပြီးဝေးလိုက်တဲ့ကောင်းငင်ကသွားတဲ့နေရီလာတွေကိုဟောထိုင်ရတယ်ဒီလက်ချင်းနဲ့နှမ်းပိုင်နိုင်တယ်ဟောအဲ့ဒီလိုသူကျဲတဲ့တကောရိပ်ပဲ့တင်တဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဖြစ်ရတယ်ဒါနဲ့မှနံပါတ်6ကျတော့ပါလို့ဆိုလို့ရှိရင်ဒိဋ္ဌသောတာဒိဗိုင်းအန်ဒိဗိုင်းအီယာဝိလနဲ့အတန်ကြီးကြားနိုင်သောရှိရမယ်နတ်ကြီးရဲ့အတန်ကြားနိုင်သောရှိရမယ်လောကကြီးမှာရှိတဲ့အလုံးသိမ်ွေးရဲ့အတန်ကြီးအလုံးကြားနိုင်တဲ့ဆိုရင်ကြားနိုင်သောရှိရမယ်ဒါရီကတော့အဘိညာဉ်တွေပေါ့နော်ဘိညာဉ်တွေဘိုးတွေကိုပြောနံပါတ်6နံပါတ်5မှာပါလို့ဆိုရင်စေတောပရိယအပင်သူတော်စိတ်ကိုတိနိုင်တဲ့ပုဂ္ဂိုလ်ဖြစ်ရမယ်။ဟောမြတ်စွာဘုရားဒီချင်းဒီကိုရှိတာ။သူတော်စိတ်ကိုတိနိုင်တဲ့ပုဂ္ဂိုလ်ဖြစ်ရမယ်။ဒါအရင်ချင်း။နံပါတ်5။နောက်တစ်ခုကဘာလို့ဆိုလို့ရှိရင်တိရစက်ကိုသူတော်စိတ်တိရုံနဲ့မကဘူး။ဝိညာဉ်ဒီခေါင်းနဲ့အရက်ကအရာတွေကစုံတစ်ခုနဲ့ပုံပွဲနေတဲ့အရာတွေဓာတ်တွေကိုမြင်နိုင်သွားရှိရတယ်။ဒါပဲဆက်ခုဝိညာဉ်ရှိရတယ်လို့ပြော။ဘာတော့ဆုံးပြီးတော့မှာလို့ဆိုလို့ရှိရင်အာတဝိညာဉ်။ကိုယ်ကနာမရှိတဲ့ပြိတာအာတော်တွေအာလုံးပုံပြီးရရှိရတယ်။ဒါဟာပတာရိယတရား၁၀ပါးလို့အဲ့ဒီအကြီးတွေးနေတဲ့ပြည့်စုံတဲ့ပုံပုံမျိုးကိုတဲ့လေးစားဖို့ဆိုပြီးတော့မြတ်စွာဘုရားဟောထားတာရှိတယ်။သီလရယ်ပဟုတုတရယ်ရောင်ရယ်မှုရယ်ဈာန်လေးပါးရယ်အေဒီဝိဒအဘိညာဉ်ရယ်ဒေဝတောဒအဘိညာဉ်ရယ်နော်စေတောပရိယအဘိညာဉ်ရယ်နောက်ပြီးတော့ဒေဝစက္ခုအဘိညာဉ်ရယ်နောက်တစ်ခုအာသဝေတယအဘိညာဉ်ရယ်နောက်တစ်ခုဉာဏ်နဲ့ဒီပါဉာဏ်နဲ့တည်းအဘိညာဉ်6ပါးအဲ့ဒီအဘိညာဉ်6ပါးနဲ့ပြည့်စုံတဲ့ပုံပုံမျိုးဖြစ်ရမယ်ဟောသီလနဲ့ပြည့်စုံရမယ်ဘုဒ္ဓဉာဏ်ရှိရမယ်အတုတိယညောင်ရဲမှုရှိရမယ်နောက်ပြီးတော့သံလေးပါးနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဖြစ်ရမယ်။နောက်တစ်ခုကအေဂျီဝိဒအဘိညာဉ်ရတဲ့ပုဂ္ဂိုလ်မျိုးဖြစ်ရမယ်။ဒေဝသောတာအဘိညာဉ်ရတဲ့ဖြစ်ရမယ်။နောက်ပြီးတော့စေတောပရိယအဘိညာဉ်ရတဲ့ပုဂ္ဂိုလ်ဖြစ်ရမယ်။ဒိဗ္ဗစက္ခုအဘိညာဉ်ရတဲ့ပုဂ္ဂိုလ်ဖြစ်ရမယ်။နောက်ထပ်ကယထာကံဝိဝကအဘိညာဉ်။ကံအားဖြင့်ဆိုတာတတ္တဝါတွေကိုဒီဖြစ်တယ်လို့သိတဲ့အဘိညာဉ်မျိုးရမယ်။နောက်တစ်ခုက
အာသဝေခေယအာဝဏိမာကုန်တဲ့ဟာသူဖြစ်ရတယ်။ဟောအဲ့ဒီအကြီးအချင်းတွေဟောနောက်တစ်ခုကအဲ့ဒီအဲတရားကံဘုရားဟောပုပ္ပိလိဝါဒအတိတ်ဘဝကိုပြန်ပြီးတော့ဉာဏ်နိုင်တဲ့ပုပ္ပိလိဝါဒသတိပြင်ညာတဲ့ပုံဖြစ်ရတယ်။အဲ့ဒါတစ်ခုထပ်ဖြစ်။အဲ့တော့ကောင်းလိုက်တဲ့အခါကျတော့ဆယ်ခုအဲ့ဒီအကြီးတွေးတွေကတော့ရောက်ရတဲ့ဏမခဲရင်းတယ်ပေါ့။ဒီကနေ့ခေတ်ပါဆိုရင်ရှင်ယောဇေယကိုကျင့်ဒီလာနဲ့ပြည့်စုံရင်နံပါတ်1နဲ့ပြည့်စုံရင်ကိုကိုယ်ပဲရပြီပေါ့နံပါတ်1နဲ့ဆိုလို့ရှိရင်အတိုင်းနဲ့အတော်ပေါ့နံပါတ်3မှာပြည့်စုံတယ်ဆိုရင်ဒါဒီလေးကမှဒါပြည့်စုံတယ်ဒီကြားရကတရားဓမ္မဖြစ်တဲ့ရုပ်ကိုအတုံးတယ်ဆိုရင်နောက်ဆုံးဖြစ်တဲ့အာရဝေခေယယဟနာဆိုရယ်ဖြစ်နိုင်တယ်ပေါ့ခုနကျန်တဲ့အပင်ကြီးတွေပါတယ်ကတော့ကျန်တဲ့ပုဂ္ဂိုလ်တွေရှိကောင်းရှိနိုင်တယ်ဒါတရားတရားမြတ်တွေနဲ့ပတ်သက်တဲ့ဟာအားလုံးပေါင်းလိုက်တော့ဆယ်ခုအဲ့ဒါကိုပတာဂတိယတရားဆယ်ပါးလို့ခေါ်တယ်အဲ့လိုမြတ်စွာဘုရားကကြီးကျယ်စွာလေးစားတဲ့ဂုံအကြီးချင်းဆယ်မျိုးချမှတ်ထားခဲ့တယ်အဲ့ဒီတရားအကြီးချင်းတွေတွေ့မြင်တဲ့ပုဂ္ဂိုလ်မှန်တယ်များကိုဂျိုးတွေကလေးစားပြီးတော့နေတာဖြစ်ပါလေလို့ဆိုတော့ဘုဒ္ဓဘာသာကြီးဘောကြတော့သူ့နောက်ကပါလာတယ်စတုကြီးဥပနန္ဒဆိုတာ။ဒီလက်ပြီးတော့သူကစကားပြောတယ်သူကဝင်ကြီးချုပ်သူနောက်ကသူလက်နေ။ဟာဒီလိုဆိုလို့ရှိရင်ရှေအနန္ဒတို့လို့အခုလိုတန်ခါးတွေဟာတကယ်လေးစားတတ်တဲ့ပုဂ္ဂိုလ်မှသူတို့လေးစားကြတာပါလားလို့တကယ်လေးစားတတ်တဲ့ပုဂ္ဂိုလ်ပူဇော်လိုက်တဲ့ပုဂ္ဂိုလ်ညံ့လို့လိုက်တဲ့ပုဂ္ဂိုလ်မှလေးစားတယ်ပူဇော်တယ်ညံ့လို့တယ်ကောင်းကြီးဟောပါပေးပြီးရှန္ဒနာကိုရှောက်တယ်အရှင်ဘုရားကဘယ်မှာနေတာလဲ။အာဟုတို့ဝေလုံးအကြောင်းမှာလည်းနေပါ့။ရှင်ဘုရားဝေလုံးအကြောင်းကြီးရောခရိုင်းလိုပဲတိတ်တိတ်ဆိတ်ဆိတ်နဲ့ဒီတန်တန်ရှင်းရှင်းသားသားရရှိရတာဘုရားလို့ဆိုရှိပါလေဒီကကြီးတို့ဆောင်းဆောင်နေတာပဲလို့ရှန္ဒနာအဲ့ဒီစကားလေးကိုထည့်ပြောပါ။ဒီကကြီးတို့ဆောင်းဆောင်ပေးနေတာပဲတန်တန်နဲ့တန်တန်ရှင်းရှင်းရှိပါလေအဲ့လိုပြောဆိုစကားပြောပြုတ်ဆက်ပြီးဝိတ္တကနာပုံသားအထွက်ပါပြီးတော့ဒီဆွေးနွေးပွဲလေးမှာရှင်အနန္ဒမထေရကမိကြားတဲ့စကားလေးတစ်ခုပါတို့မှာခေါင်းဆောင်ရှိတယ်အဲ့ဒီခေါင်းဆောင်ကဓမ္မပဲဆိုတာဘုန်းကြီးတို့တရားနာပိဋကတ်ကြီးမှတ်ဖို့ပါမှန်ပါဘုရားဒါပြည့်လို့လို့ဆိုရင်ကိုယ်မှာခေါင်းဆောင်ရှိတယ်ဆိုရင်တရားကိုမကျင့်ဘူးဆိုရင်ကိုယ်ဟာခေါင်းဆောင်ပဲဖြစ်သွားမှာပေါ့ကိုယ့်ရဲ့ကောင်းဆောင်မှာပါလေလို့ဆိုရင်ဓမ္မပဲဓမ္မဆိုလို့ရှိရင်အစစ်အမြင်ကြည့်ရတယ်ဓမ္မစေတော့ဒုက္ခမှာပဲဒီကောင်းဆောင်ခြင်းတော့အဲ့တဲ့ဓမ္မသည်ဆန္ဒဒုက္ခကိုဆောင်တတ်တယ်ယူလာတတ်တယ်မြတ်စွာဘုရားဟောဓမ္မကိုဝိရကတိဓမ္မစာပဲဓမ္မကိုရှင်းတဲ့ပုဂ္ဂိုလ်ကိုဓမ္မကဆောင်ရှောက်တယ်မြတ်စွာဘုရားဟောဒါဖြင့်အဲ့ဒီဓမ္မတွေကဘာတွေလဲလို့ပြောလို့ရှိရင်အခြေခံအားဖြင့်ပြောမယ်ဆိုရင်ကုသလကမ္မဝိသတရား7ပါးကဓမ္မအဝိရုရှားနေကြမလို့ဟုတ်ကဲ့ပါဘုရားသူတေတာချင်းကရှောင်းနေသူဥစ္စာကိုချင်းကရှောင်းနေသူဘဝသားများပြမချင်းကရှောင်းနေဟုတ်လားကာယကံနဲ့ပတ်သက်ဒါကုသလကမ္မဝိသတလေးမျိုးမန္တရောကပြောတယ်ခုံးမတိုက်ဘူးညော့အောင်လို့ပြောတယ်မဆဲဘူးရင်သေးတဲ့စကားနဲ့ပြောတယ်အကျိုးမဲ့တဲ့စကားတွေကိုမပြောဘူးအကျိုးရှိတာတွေကိုပြောတယ်။ဟောဝစီကံနဲ့ပတ်သက်တဲ့ကုသလကမ္မဝိသတ်တွေဆိုသူများစီတွေကိုကိုယ်စီတွေဖြစ်လို့သူများပစ္စည်းကိုကိုယ်ဥစ္စာဖြစ်လို့သူများပစ္စည်းကိုမျက်ပေါ်မကြိုးဘူး။ဟောတော့ဘာမှဖြစ်ဘူး။သူတော်ဘာတွေကိုမေတ္တာဖြစ်စည်းစေလို့တဲ့စိတ်ရောမှမျိုးမထားဘူး။အာရုံချမ်းသာပါစေဆိုတဲ့စိတ်ရှိတယ်။ဟောကံကံကြီးကျိုးကိုလက်ခံလို့ကြည့်ရဲ။ပေါင်းလိုက်တော့ဒီကုဆဲတယ်ဘုရား။အဲ့ဒီကုသုကမ္မဝရတရားကြီးဓမ္မပဲ။ဓမ္မပါဗျာ။အဲ့ဒါကလူကြီးရဲ့အခြေခံဓမ္မ။အဲ့ဒီဓမ္မရှိပြီဆိုလို့ရှင်ဒီ30ဘုံမှာကြည့်လိုက်။အဲ့ဒီဓမ္မကိုကျင့်သုံးတဲ့ပုဂ္ဂိုလ်တွေဟာ30ဘုံတွေကခေါင်းဘုံကိုရောက်နိုင်တယ်။ဓမ္မ။လူကြီးရဲ့ဓာတ်ကြီး6ခါအဲ့ဒီဓမ္မကျင့်သုံးတာ ਨੇ
ဒါနဲ့အောက်မှာနေတဲ့ငရဲတရိစ္ဆာန်ပြိတ္တာအတုရကေဆိုတဲ့အပေလေးကိုရောက်လာတယ်ကမဇိုတိကျောင်းရောက်လာတော့အာတမကမရောက်ဘူးလားဟုတ်ပါဘူး။အခုတို့ကမ္မပရတရားကိုရှင်းသုံးနေကြလို့သူတို့အဲ့ဒီရောက်နေတာဒီကနေ့လူတွေရဲ့စိတ်အောက်မှာတွေးနေရတဲ့ချက်ပြေွက်ပြေခက်ပြေပြိဆံနေဟုတ်ကဲ့လားအခုသမကမ္မဝတ္တရားကိုလုပ်ခဲ့ကြသည့်အတွက်ကြောင့်သူတို့အဲ့ဒီဘဝကိုရောက်နေတာကိုယ်လည်းလုပ်ရင်ရောက်မှာပဲအာရမဟုတ်ရှင်တော့လို့ရှိအဲ့တော့ကိုယ်ချင်းသောတဲ့ဓမ္မရှင်တနာကဒုက္ခကောင်းဆောင်ရှိတယ်ကောင်းဆောင်ပါမယ်ဓမ္မအဲ့ဒီဓမ္မကဘာလဲလို့ဆိုရင်အချိန်ကာလပြောမယ်ဆိုရင်ကုသလကမ္မဝတ္တရား7ပါးအဲ့ဒီကုသလကမ္မဝတ္တရား7ပါးကိုပဲဓမ္မောသုစိတ်သောဒုက္ခနာဝေတိကောင်းဆောင်ချက်သောတဲ့ဓမ္မလေးချမ်းသာကိုယူလာတယ်။ဟောဒီဘဝရတယ်ချမ်းသာတယ်။ဓာတ်ပြေ6ရက်ရောက်တယ်ချမ်းသာတယ်။တို့တော့အဲ့ဒီကုသလသက္ကမဂ္ဂတရားဆိုတဲ့အခြေခံဒီလလေးကိုခြင်းတရားလေးနဲ့ဗြဟ္မာဖြစ်နိုင်တရားဆိုဖြစ်နိုင်လို့ပဲကြာ။ဗြဟ္မာက20ရှိတယ်ဗြဟ္မာဘုံ20ရှိတယ်။ဗြဟ္မာဘုံ20ရောက်လို့ကြာတော့အဲ့ဒီ20ထဲကငါ့ဘုံကိုဖယ်ထားတယ်ကျမတို့16ဘုံအတ္တဉာဏ်ဘုံနဲ့ခေထားလိုက်ပါဦးကျမတို့16ဘုံရောက်ဖို့ဘာလို့ရောရလို့ဆိုလို့ရှိရင်ဆန်းခြင်းရတမထခြင်းစဉ်ခြင်းရတမထခြင်းစဉ်နဲ့မှကျမတို့ရောက်တယ်တဲ့ဟောဒီသုတ္တရကောင်ကဆယ်ပါးနဲ့ရောက်ဘူးတမထခြင်းစဉ်ခြင်းပြီးတော့ဇန်တရားရပြီဆိုလို့ရှိရင်ကျမတို့ဝင်ရောက်ဇန်တရားရတဲ့ဘုံကတော့သောတ္တဝါဒိကရကအနာဂတ်ဖြစ်ပြီဆိုရင်တော့သောတ္တဝါဒကမှရောက်ကျန်တဲ့သောတာပန်အားလုံးဆိုဒီမှာဒီလိုရောက်နေတယ်။အဲ့တော့အဲ့ဒီပုံတွေကအစ်မြင်သွားပြီ။အဲ့ဒါကတမထဖြစ်စဉ်ရဲ့ဘန်းဆုံးဖြစ်သွားတာ။ဒါဖြင့်ဓမ္မကုံသွားလာဆိုမကုံသေးဘူး။ဘာတရားကြည့်ရမှာဝိပဿနာ။ဟုတ်ကဲ့မှန်ပါဗျာ။ဝိပဿနာဓမ္မကျင့်သုံးအောင်။အဲ့ဒီဝိပဿနာတရားဆိုတာအချိန်မှအားဖြင့်လောကမှာတတ္တဝါဆိုတာမရှိဘူးယုံတဲ့နှမျိုးပဲရှိတယ်ထိုယုံတဲ့နှမျိုးမှာလည်းဆံရအကြောင်းတရားတွေကြောင့်သာဖြစ်နေတာဖြစ်တယ်တတ္တဝါဆိုတာအပေါ်ယံကနေပြီးတော့သုံးသပ်ပြီးခေါ်တွဲနေတာဖြစ်တယ်ဆံရဆံရအကြောင်းတရားညာယုံတဲ့နှမျိုးလည်းပဲဖြစ်တယ်ယုံကြည်တတ်တဲ့လည်းဘာမှမဖြစ်ဘူးနာမည်တတ်တဲ့လည်းဘာမှမဖြစ်ဘူးယုံတဲ့တစ်ခုတွဲဖက်တာလေးအတွက်ကြောင့်ပြောတယ်ဆိုရင်လုပ်နေရှာပဲသွားတာလေဆိုတာလည်းအကုန်ဖြစ်တယ်အဲ့ဒီလိုတွေစဉ်းစားစဉ်းစားပြီးတက္ကပညာလို့ဆိုရဲတတ္တဝါဆိုရဲအတွေ့အကြုံခင်ဗျယူဆချက်ကြီးပျောက်သွားပြီးပျောက်သွားပြီးတဲ့နောက်မှာဘာမြင်လာလို့ဆိုလို့ရှိရင်ထိုယုံနဲ့နေရာလည်းမြဲနေတာမဟုတ်ဘူးသစင်ထာဝရပြောင်းလဲနေတဲ့အရာတွေဖြစ်တယ်ပြောင်းလဲနေတဲ့ဖြစ်စဉ်ကြီးတစ်ခုတည်းဖြစ်တယ်အဲ့ဒီကြောင်းဝင်နေတဲ့ဆိုဖြစ်ပြီးပြည့်နေတဲ့သဘောကိုစဉ်းရင်စဉ်းစားနိုင်ရမယ်အဲ့ဒီရုပ်တန်တွေအဲ့ဒီလိုမစဉ်းရင်မစဉ်းစားနိုင်လို့ရှိရင်ဒီလိုကပုံသွားလို့ဆိုရင်တန်တတိလို့ခေါ်တဲ့ဖြစ်စဉ်ကြီးကပုံသွားတယ်ဟုတ်ကဲ့မှန်ပါဗျာဆိုတော့တာမန်ကြည့်လိုက်တယ်ဆိုလို့ရှိရင်မြေကြီးပေါ့ကေဒီနာမြေကြီးရန်ကုန်မြေကြီးကိုပြောတာမြေတည်းလေးပေါ့နော်အောင်ရှိတော့လေစီးကြည့်တာလည်းဒီကြည့်ကြည့်။တိုင်ကြည့်ဆိုလို့စီးကြည့်တာ။အဲ့ဒီကြီးကအစင်စီးနေတာဖြစ်တော့တော့အခုကြည့်ပြီးရစီပိတ်နောက်ကပြန်ကြည့်တဲ့ကြီးကအဲ့ဒီကြီးဟုတ်သေးရဲ့မဟုတ်ပါဘူး။တိုးတော့ကိုယ်စိတ်ထဲမှာဟိုမနစ်တော့ကကြီးတွေပဲဒီနေ့လည်းကြီးတွေပဲလို့မထင်ဘူးလား။မဟုတ်ပါဘူး။အေးအဲ့ဒါတော့အချင်းမျိုးကတန်တတိကပေါင်းနေတယ်လို့ပြောတာ။မှန်ပါလား။တန်တတိကပေါင်းတယ်ဒီဒါတန်တတိကပုံလာတော့ဘူးလူလည်းပဲအဲ့ဒါတချို့ကတန်တတိကပုံပြီးတော့ပျောက်ပြောတာရှိသေးတယ်။အော်ဆယ်နှစ်ဆယ်ဘုံရှိပြီးရုပ်မပြောင်းသေးဘူးတော့ဒီရုပ်ကလေးတိုင်းပဲဆိုတော့ပြောင်းဘူးလားပြောပါလားပြောင်းနိုင်မှအများကြီးပြောင်းနေတယ်။ဟုတ်ကဲ့။တန်တတိနဲ့ခုံပြောင်းတာကမဟုတ်ဘူးတကယ်ကြီးပြောင်းနေတယ်။ဟုတ်ပါဘူး။နိုင်ကြီးကဆက်ကန်ပိုင်းကြီးတွားပြီးတော့ချက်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 နဲ့ပြောင်းနေတယ်လို့အဲ့ဒါပြောင်းနေတယ်သူရဲ့ခန္ဓာကိုယ်ရုပ်တွေပြောင်းအတိတ်အတိတ်လားမှန်ပါဗျာအစ်စ်ကမရှိတော့ဘူးအတိတ်တွေရှိပဲအကုန်အမေမွေးတဲ့ရုပ်ရှိတယ်လို့အောင်းမိနေတယ်မရှိတော့ဘူးမှန်ပါဗျာဟုတ်ကဲ့မှန်ပါဗျာဒါကြောင့်မို့လို့ဝိတ္တိမဲ့မှာဆိုတဲ့နိစ္စနဝသင်္ခါရသင်္ခါရတွေဆိုတာအမြဲအတိတ်ရှိပဲအဟောင်းရှိဟုတ်ကဲ့မှန်ပါဗျာ
မကောင်းတာသာရှိတယ်အဟောင်းဟိုအစ်စ်တွေကဖြစ်နေတယ်လို့အကောင်းအကောင်းတော့မဟုတ်အဟောင်းတွေအဆိုးတွေကြီးတယ်နော်အဲ့တော့အမြင့်တက်နေတာအမြင့်တက်နေတယ်ဆိုတော့အမြင့်ကောပြီပေါ့ဟုတ်ကဲ့လက်တင်ကတရားမှဒီနားလာပြီးတော့နားရဲ့လူရဲ့အဲ့ဒါကောပြီတဲ့မင်းနားကဒီနေ့ရုပ်မရှိတော့ဘူးလို့အဲ့လိုပဲမှတ်တယ်သူကတန်တတိကကောင်းတာလေဘယ်လိုကမှာပဲဒီနေ့ကမှာပဲလို့ထင်တော့မှာပဲမှန်ပါဗျာအဲ့ဒါကြောင့်လို့ဝိတ္တိနဲ့မှာဆင်းဆင်းလေးနေတာဘာလို့ရမလဲအဲ့ဒီဖြစ်စဉ်ကြီးတစ်ခုကိုမြင်အောင်ကဖြစ်ပြီးပြည့်နေတဲ့သဘောကိုမြင်အောင်ကြည့်ကြည့်လိုက်လို့ရှိရင်အဲ့ဒီဖြစ်စဉ်ကြီးမှာကွာသွားနိုင်တယ်ကွာသွားရင်ဘာလို့မြင်တော့ဆိုရင်အနိစ္စကိုမြင်နိုင်တယ်ဒါပဲเนาะမှန်ပါဗျာတန်တတိကိုဖယ်ရှားပြလိုက်နိုင်လို့ရှိရင်ဖြစ်ပြီးပြည့်နေတဲ့အနိစ္စသောတရားခင်းနေရှာကြကြီးပေါ်လာပါလိမ့်မယ်အဲ့ဒီလိုပေါ်လာနိုင်ရောက်တဲ့ဓမ္မမျိုးကိုအကိုရမှာဖြစ်တယ်အနာမဆိုလိုတာကမြတ်စွာဘုရားသခင်ကိုရောမြတ်ကလည်းဒီဓမ္မချီပါဘိက္ခူဝိရထဓမ္မတရဏမြတ်စွာဘုရားကဓမ္မကိုအကိုရရှက်ရှင်အနန္ဒာကရှင်သာရိပုတ္တရာပြည့်နေပါသံဃာကြီးတော်ကဝန်တဲ့စကားပြောတယ်လေရှင်သာရိပုတ္တရာရဲ့ရှင်ညာရှိတော့ကတရားကိုပါရတယ်ခုမနာရတော့ဘူးတဲ့ဆိုတော့မြတ်စွာဘုရားပြောတယ်အနန္ဒာဓမ္မကိုအာကိုရမယ်ပုဂ္ဂလကိုအာကိုနေပုဂ္ဂလအာကိုတယ်ပုဂ္ဂိုလ်ကကြည့်ပြီးဖះကိုအာကိုလိုက်ဖះရှိတယ်ပုဂ္ဂိုလ်အာကိုတော့မရှိဘူးမှန်ပါကေရှင်သာရိပုတ္တရာအာဟုရှင်သာရိပုတ္တရာမရှိတော့ရှင်မောကလအာဟုရတော့မရှိဘူးအမေအာဟုအမေရရှိဘူးဖေအာဟုအဖေရဖြစ်ပြန်အကိုရိအာဟုအကိုရိဖြစ်ပြန်ညီအာဟုညီရဖြစ်ပြန်ဘာမရှိရတာလေဒီကကြားလာမှာပဲအဲ့တော့တကယ်အာဟုနိုင်တာကဘယ်လိုဆိုလို့ရှိရင်ဓမ္မပဲကိုကျင်ဆုံးတဲ့ဓမ္မပဲကိုပဲအာဟုဒါကိုပြောတာနော်ဟုတ်လားဆရာကြီးကဧရဒုမလို့ရှင်းရတာကညွှတ်ပြီးတော့လေဒုက္ခကောင်းဆောင်ရှိတယ်ဆိုတာဓမ္မကိုပြောတာပါအဲ့ဒီဓမ္မလည်းရောင်းတိုင်းမသိသောဆင်းရဲဒုက္ခအထုတ်ကြမယ်ဆိုလို့ရှိရင်ဘုရားမြတ်စွာဟောထားတဲ့အတိုင်းနောက်ဆုံးမှာသာဝရအငြိမ့်တဖြစ်တဲ့အန္တိဒုက္ခဆိုတဲ့နိဗ္ဗာန်ကိုကိုယ်စီကိုယ်မှမြင်မောပြုနိုင်ရမှာဖြစ်တော့ကြောင့်တရားရှိခင်ပြောတဲ့ပရိသတ်တို့သည်ဓမ္မဒီကံရိုးရဲ့ကိုယ်ွယ်ရာတို့ဉာဏ်နဲ့တော့လည်းမှတ်သားပြီးတရားဓမ္မမပြတ်မကွက်ထိန်းသိမ်းရှောက်ရှောက်အလေးပေးပြီးချဉ်းဉဏ်ကြိုးကိုအားထုတ်နိုင်ကြပါစေကုန်သတည်းသာသနာ့ကမေတ္တာကိုရဘဂဝါများစွာသုခတိဟုသောကုမုဒ္ဒရာကြံတို့သည်
ဘုရားတော်သာရှင်ယုံမုံလူလည်းရည်ရွယ်ကြုံဖူးဝင်ရတော်မူရှိသည်သူကံကံလျောင်းလေးတဲ့ရောရှေတင်ရပြီးဒီဥသောယန္တတို့သည်ဘဝရန်ကြောင့်သောတဲ့သည်တိုင်းတိုင်းရည်ရှားပါစေကုန်သည်အာမင်